ြည့်ရဲဘာလို့လဲဆိုတော့သူ16နှစ်နဲ့ပဲရှိရဲအတွက်ပေါ့နော်သူငယ်သေးရဲ့လေငယ်သေးတဲ့အတွက်ဒါပညာရေးကိုအရင်ဆုံးစားပေးလိုက်တာပေါ့နော်မအားတော့မိပါတယ်ဆိုတော့လေမအားတော့ပညာရေးကိုအရင်ပြီးတော့မှပဲအကြောင်းကိုပေါ့နော်ဒီလိုဒီအမှုပညာအလုပ်ကိုလုပ်တာဘာလို့လဲဆိုတော့သူကဝါသနာပါတာကိုဟုတ်ကဲ့ပါဟုတ်ကဲ့ပါကိုကောင်းကြီးတဲ့ရှိပါတယ်ကျွန်တော်လောရည်နာမှာကြိုက်တယ်ဒါပေမဲ့ကျွန်တော်နမောနမိတ်နိုင်လို့တိတ်မှုဖြစ်ဟုတ်လားဝိဒါဝိရှိရဒါပေမဲ့အမီပဲတိတ်မိထားကျွန်တော်ထုတ်ပုံကိုပျောက်မှာဆိုရင်ဩလောရည်နာရင်လည်းအဲ့လိုခဲရအောင်ကောင်းတော့ဘူးနော်ဟုတ်ကဲ့ပါအဲတပုံကလေးရအဲလောရည်နာဟဲ့ပြောကိုလည်းထင်းထင်းနေအောင်ဆိုတော့ကောင်းပါအဲ့တော့နမောနမိတ်နိုင်တော့အမီကိုင်ထင်းထင်းရစဒါဘယ်လိုပဲကိုကိုယ်တိုင်းနမောနမိတ်နိုင်ခဲ့တဲ့အမတရားလေးရှိခဲ့တာဝိရှိရရှိရကျွန်တော်အများကြီးပျောက်တာကျွန်တော်ကပစ္စည်းပျောက်တာအများကြီးပဲကျွန်တော်မျက်မှန်ဥမာမျက်မှန်ဆိုရင်ကျွန်တော်ပျောက်တာကျိုးတာဘယ်နဲ့လဲမှမသိတော့ဘူးအမေကအကောင်းသားနဲ့မတန်ဘူးဆိုတော့အဲ့လိုပြောရရင်လည်းခင်ရတယ်ဟုတ်တယ်ဟုတ်တယ်ဟိုပါပေါ့ဟိုပါလောက်ချာချာတက်ရမလဲဆိုတော့သူပထမဆုံးတော့တနည်းခွဲရင်တက်ရမှာပေါ့နော်ဒီပလိုမာတနည်းခွဲရင်တက်ရမှာပေါ့ဒီပလိုမာပြီးရင်သူခဏနားပြီးတော့ UNICEF တက်ရမှာပေါ့ဟုတ်ကဲ့အဲ့တော့ခါကြတော့ဒီဈားထဲမှာအကြောင်းပိတ်ရဲ့တို့သူ၃လပြီးရင်ဆာမွေးတစ်ခုဖြစ်ပြီးရင်တက်ရမှာလို့တလခွဲလောက်နားတဲ့ခါကြတယ်အဲ့လိုဒီအကြောင်းပိတ်ရဲ့အကြောင်းပြန်တယ်ဒီဇင်ဘာမှာဒီရက်ချက်ကပေးတာဟုတ်ကဲ့။အကြောင်းပြရလေးဆိုရင်တော့ဒါတလခွဲတို့တလတို့ကတော့အဲ့လိုမျိုးပေါ့နော်ပြန်လာမှာပေါ့ပြန်လာပြီးတော့ဟိုကဖြစ်မှာဟုတ်ကဲ့။ကျန်တဲ့ကတော့ဒီတစ်နှစ်ခွဲအတွင်းမှာတော့သူဒီမှာပဲဟောတစ်နှစ်ခွဲဆိုရင်လည်းဘယ်လိုဟုတ်လဲ။၃လတစ်ခါအကြောင်းတစ်ခါပြီးရင်တလခွဲတော့ပေးကျွန်တော်ပြန်လာတယ်နော်ဒီချင်း။ဒီ၃လတစ်ခါဖြစ်နိုင်တယ်ဒါပေမဲ့အကြောင်းကကျွန်တော်ကြောင်းပြတာအရင်များပါတယ်။ကြောင်းပြရအရင်များတော့ကျွန်တော်ခဏခဏပြတာလည်းကျွန်တော်ပြန်လာတယ်။ဘာလို့ဆိုကတော့အမေရဲ့ဖေပြောပြောလို့နော်ပညာရေးရတဲ့အရင်ကြီးရဲ့ဆိုတော့ကျွန်တော်သိရတယ်အဲ့တော့သူတော့ကျင်ဒါမဲ့လက်ခံဟောကြောင်းလို့ဆိုတော့ဒီပညာရေးအရေးကြီးတာဖွင့်နေခုပြီးပါလဲကိုပေါ့ပြေကျေပြောရဆိုဟုတ်ကဲ့ကျွန်တော်အဲ့ဒီကျောင်းတက်ရိုက်ထားတယ်သူကျောင်းညာလေးတွေရိုက်ထားတယ်ပေါ့နော်ကျောင်းညာနှစ်ခုလောက်ရိုက်ထားတယ်အဲ့ဒါလည်းဟို TBC ကျောင်းညာပေါ့ဟုတ်ကဲ့ပါအဲ့ဒါလေးတွေလာမယ်ပေါ့သူအဲ့တခြားကတော့ဟိုဗာလဲအဲ့လိုမျိုးပေါ့ဖိုတိုရှူတွေပဲညာပါတယ်ကျွန်တော်တဲ့အမေရဲ့ကြောင့်ကားတကားတော့လွတ်သွားတာပေါ့နော်အဲ့လိုမျိုးကားရိုက်နေအကြောင်းနဲ့ဆိုတော့အကြောင်းကလည်းစပြီးတော့တက်ဖို့ခေါ်နေပြီဆိုတော့ဘယ်လိုမှအဆင်မပြေတော့ဘူးပေါ့နော်အဲ့တော့ကားရိုက်တွေလာချိန်ပြီးတော့မှပဲတည်ရမှာအဲ့လိုမျိုးပေါ့ဟုတ်အဲ့ဒီသူအကြောင်းမတက်နိုင်လို့ဟုတ်သူအကြောင်းတက်မှာမလို့အရိုက်ဖြစ်လိုက်တာအဲ့တော့ကိုကအကြောင်းတက်မှာမိကောဘယ်လိုလဲမသိဘူးဆရာကလည်းပြောနေတယ်ဟုတ်ကဲ့ပါဟုတ်ကဲ့အမေကမှားတယ်ဟုတ်ကဲ့ဒါဆိုတော့ဒါပြိတ္တတော့ဟုတ်ကဲ့ Celebrate the day အားလုံးပေါ့နော်ဇာရုမီတာဆို Celebrate the day အားလုံးပေါ့နော်အခုပဲကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းအားပေးကြပါဦးပြောချင်ပါတယ်နောက်ပြီးတော့လေဒီနေ့ကစိန်နှန်းတော်ကျွန်ညာပေါ့နော်ဒီရွှေဆိုင်ကျွန်ညာလေးရတဲ့အတွက်ပေါ့နော်စိန်နှန်းတော်ကိုလည်းလာပြီးတော့အားပေးကြပါဦးပြောချင်ပါတယ်ရှင်အားပေးကြတယ်ဒီစိတ်နဲ့တော့ကျွန်တော်ကတက်ပုံလေးထိုင်လဲအားပေးကြအောင်လို့ကျွန်တော်တို့ချစ်ပေးကြရပြည်သက်ကြီးအဲကျွန်တော်ဦးလက်ဒီအဲသူရောက်လာတယ်ကျွန်တော်မိမသွားပါနဲ့ဟုတ်ကဲ့